ဒီနေ့တော့ဆရာတို့ LED တွေအများကြီးထွန်းတဲ့အကြောင်းကိုပြောပြပေးမယ်မနေ့ကဆရာတို့ LED တွေတစ်လုံးထွန်းပြခဲ့တယ်အဲ့ဒီ LED တစ်လုံးကိုထွန်းလို့ရပြီဆိုရင် LED တွေအများကြီးထွန်းတာလည်းအတူတူပါပဲအဲ့တော့ပထမဆုံးမနေ့က LED ထွန်းတာလေးကိုတစ်ချက်ပြန်ကြည့်အောင်ဒီမှာထွန်းထားတဲ့ LED လေးကအမြဲတမ်းပုံသေးလင်းနေမဲ့ LED လေးဖြစ်တယ်ဘာဖြစ်လဲဆိုတော့ power source မှာ control မပါဘဲနဲ့သူ့ကိုချိတ်ဆက်ထားလို့ဖြစ်တယ်ဒီဘက်က LED လေးကတော့ program ရေးထားတဲ့အတိုင်းအချိန်အတိအကျနဲ့အဖွင့်ပိတ်ပြုလုပ်မှာဖြစ်တယ်ဘာဖြစ်လဲဆိုတော့သူ့ကို programming နဲ့ထိန်းချုပ်ထားလို့ဖြစ်တယ်အဲ့တော့ဒီပင်လေးက program နဲ့ဖွင့်လို့ပိတ်လို့ရတဲ့ခလုတ်လေးတစ်ခုလိုဆောင်ရွက်တာဖြစ်ပါတယ်အဲ့တော့အခုဆရာတို့ဒီလို LED တွေအများကြီးထွန်းကြည့်အောင်ဒါပေမဲ့ LED တွေမထွန်းခင်မှာ breadboard အကြောင်းကိုဆရာသင်ပေးပါဦးမယ်အဲ့တော့ breadboard ကိုလုပ်ဖို့အတွက်ဆိုရင် breadboard ကိုဒီကနေပြီးတော့ရှာလို့ရပါတယ်ဆရာတို့နေတဲ့ LED လေးကိုထွန်းတဲ့အချိန်မှာ breadboard မပါလို့ရှိရင်အခက်အခဲရှိပါတယ်ဘာဖြစ်လို့အခက်အခဲရှိတယ်ဆိုတာကိုဒီမှာဆရာပြပါမယ်အဲ့တော့ဒီမှာဒီ breadboard လေးကိုရွေးထားတာလေးကိုပြန်ဖြတ်လိုက်မယ်ပြီးရင် LED နဲ့ဆရာတို့ဒီကောင်လေးတွေယူပါမယ်ဒီကောင်တွေကို220 ohm ပြောင်းပါမယ်220 ohm ပြောင်းမယ်အဲ့တော့ copy paste ပြုလုပ်ချင်တယ်ဆိုလို့ရှိရင်ဒီမှာသုံးလို့ရပါတယ်ဒါမှမဟုတ် control C control V ပေါ့ထုံးတဲ့အတိုင်းဒါပေမဲ့ဒါလေးနဲ့ဆိုရင်ပို့ပြီးတော့လွယ်တာကိုတွေ့ရမှာဖြစ်ပါတယ် LED လေးတွေကိုအရောင်ပြောင်းခြင်းဒီမှာကိုကြိုက်တဲ့ color ကိုပြောင်းလိုက်လို့ရတယ်ဒါ copy ယူမယ် paste လုပ်လိုက်မယ်အရောင်ပြောင်းမယ်အဲ့တော့အခုဆရာတို့နောက် LED လေးတွေထွန်းကျင်တယ်ဆိုပါတော့ထွန်းကျင်တယ်ဆိုလို့ရှိရင်ဆရာတို့အခုလိုမျိုးတိဆောက်လို့ရပါတယ်နောက်ဖြတ်ခြင်းဒါနဲ့ဖြတ်လိုက်လို့ရတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဆရာတို့ကြိုက်တဲ့ပင်နဲ့ချိတ်လို့ရတယ်ဒီမှာကတော့ပင်နံပါတ်6နဲ့ချိတ်လိုက်မယ်ပင်9နဲ့ချိတ်လိုက်မယ်ဒီမှာဆိုရင်ဆရာတို့ပင်နံပါတ်6နဲ့ချိတ်လိုက်မယ်အဲ့တော့ဒီပင်တွေကိုလည်း ground နဲ့ချိတ်ရမှာပဲဖြစ်တယ်အဲ့တော့ ground နဲ့ချိတ်တဲ့အချိန်မှာဆရာတို့ဒီလိုသွားချိတ်ပေးရမယ်အဲ့တော့တကယ်အခက်အခဲကဘာလဲဆိုတော့ဆရာတို့အခုလိုမျိုးအပြင်မှာတကယ် circuit ကြီးစောက်တဲ့အချိန်မှာဒီပင်တစ်ပေါက်ထဲကိုကြိုးသုံးချောင်းဝင်လို့မရဘူးအဲ့ဒီခါကျရင်ဘာလုပ်လို့ရလဲဆိုတော့ဒီမှာ ground နှစ်ချောင်းတော့ကျန်သေးတယ်အဲ့ ground နှစ်ချောင်းကိုလှမ်းချိတ်လို့ရဒီဘက်မှာရှိတဲ့ ground နှစ်ပေါက်ကိုယူသုံးလို့ရတယ်ဒါတော့ဒီမှာဒီပေါက်ကသုံးထားပြီးသားဖြစ်နေပြီဒါလေးက ground အဲ့တော့အဲ့လိုမျိုးအသုံးများတဲ့ ground တို့ဒီ power pin တွေကိုဆရာတို့အနေနဲ့ပွားထားရင်ပို့ပြီးတော့အဆင်ပြေတယ်ဒါကြောင့်မလို့ဒီလို pin တွေကိုပွားဖို့အတွက်နောက်ပြီးရင်တကယ်ဒါအပြင်မှာကြာရင်တော့ဒီလိုမျိုးဆက်လို့မရဘူးဆက်မယ်ဆိုရင်ဒီ joint တွေကိုခဲဆော်လိုက်ရအောင်အားကြောင့်အဲ့လိုဆော်စရာမလိုအောင်လို့ solderless ဒီခဲဆော်စရာမလိုတဲ့နီးနဲ့ဒီမှာ wire တွေကိုဆက်ပေးနိုင်တယ် breadboard ကိုသုံးအောင်မှာဖြစ်တယ်အဲ့တော့ဆရာတို့ကဒီ breadboard ကိုခဲဆော်စရာမလိုဘဲနဲ့အသုံးပြုလို့ရတဲ့အတွက်ကြောင့်သူ့ကို solderless breadboard လို့ခေါ်တာဖြစ်တယ်အဲ့တော့ဒီမှာပုံမှန်အားဖြင့်ဆိုလို့ရှိရင်ဆရာတို့အပြင်မှာဒီလိုဆက်ဖို့အတွက်ဆိုရင်ဒါကိုခဲနဲ့ဆက်ပေးနေရမယ်အဲ့တော့ဒီလိုဆက်ဖို့ဆိုတာတကယ်တော့အဆင်မပြေဘူးအဲ့တော့ဆရာတို့မဖြစ်မနေဒီ breadboard ကိုသုံးပြီးတော့စမ်းကြရတာဖြစ်တယ် simulation ပြုလုပ်တဲ့အချိန်မှာလည်းအကျင့်ပါအောင်လို့တခါတည်းဒီ breadboard ကိုအသုံးပြုပြီးစမ်းနည်းကိုသင်ပေးမှာဖြစ်တယ်အဲ့တော့ breadboard မှာသူကပစ္စည်းတွေကိုဆက်ဖို့အတွက်ငကိုတွေကဆက်ပြီးသား
အပေါက်ကလေးတွေပါတယ်အဲ့ဒီအပေါက်ကလေးတွေမှာစီတန်းပြီးတော့စိုက်လိုက်လို့ရှိရင်အဲ့ဒီအပေါက်တစ်ခုနဲ့တစ်ခုကခဲစော်သလိုဆက်ပေးသွားလိမ့်မယ်ဥပမာရှင်းအောင်ပြောပြမယ်ဆိုရင် LED နဲ့ resistor လေးဆက်ချင်တယ်ဆိုတော့အရင်တော့ဒီလိုဆက်နေခဲ့တာအခုဘယ်လိုဆက်ရမလဲဆိုတော့ဒီ resistor လေးကိုလှည့်လိုက်မယ်အခုဆိုရင်ဒီလိုဆက်ရင်ရသွားပြီဒီလိုပဲဆက်ဒီလိုပဲဆက်ဒီလိုပဲဆက်ဒီအပေါ်မှာပဲသွားဆက်သွားပြီဘာဖြစ်လဲဆိုတော့ဒီအကြောင်းတွေကဆက်နေတဲ့အတွက်ကြောင့်ဒီကောင်နဲ့ဒီကောင်နဲ့ကဆက်ပြီးသားဖြစ်သွားလိမ့်မယ်အဲ့တော့ဒီအတန်းတွေကြတော့အလျားလိုက်တန်းတွေဖြစ်တယ်အလျားလိုက်တန်းတွေဆိုတော့သူတို့ကို horizontally ဆက်ရမယ့်နေရာတွေမှာသုံးတယ်အဓိကသုံးတာကတော့ power နဲ့ ground ပေးဖို့အတွက်ကိုသုံးတယ် power နဲ့ ground ကိုဘယ်ကယူလဲဆိုတော့ဆရာတို့ Arduino ပဲယူလိုက်တယ်တော့ဒီဘီလုံးတွေဖြတ်လိုက်တော့မယ်အဲ့တော့ဒီမှာဆိုလို့ရှိရင်5 volt ကိုဆရာတို့ breadboard ကိုတင်မယ်ဆိုလို့ရှိရင်အခုလိုမျိုးတင်ပေးလိုက်ရုံပဲချိတ်ပေးလိုက်ရုံပဲဒါဆိုရင်ဒီတန်းလုံးကဒီ5 volt ရသွားပြီပင်တွေကိုပွားလိုက်သလိုဖြစ်သွားပြီးတော့ကြိုက်တဲ့ပင်ကနေပြီးတော့5 volt ကိုယူသုံးလို့ရပါပြီground နဲ့ထိုနည်း၎င်းပဲ ground ကိုလည်းဆရာတို့ပွားလို့ရသွားပြီ ground ကိုပွားခြင်းနဲ့ဆိုလို့ရှိရင်ဒီ ground ကြိုးလေးကနေပြီးတော့ဆရာတို့ ground box တွေကိုဝင်ပေးလိုက်ရုံပဲဒါပေမဲ့တခုရှိတာကဒီဘက်ချမ်းက power နဲ့ ground ကဟိုဘက်ချမ်းကသုံးလို့မရသေးဘူးသုံးလို့ရဖို့အတွက်ဆိုလို့ရှိရင် ground ချင်းဆက်ပေးလိုက်မယ်အပေါင်းချင်း power ချင်းဆက်ပေးလိုက်အပြင်မှာ breadboard ဆင်တဲ့ချိန်ကြာရင်လည်းဒီတိုင်းပဲဆင်ရတာဖြစ်တယ်ဒါမှ power ဟိုဘက်ကိုကူးသွားမှာဖြစ်တယ်အဲ့တော့အခုဒီမှာဆိုရင်ဒီ circuit ကို power ပေးခြင်းနဲ့ဆိုလို့ရှိရင်ဒီဘက်ကအပေါင်းဘက်ဆိုတော့အပေါင်းနဲ့ဆက်ပေးလိုက်ဒီဘက်ခြေထောက်ကအနှုတ်ဘက်ဆိုတော့မြင်တောင်လို့ဒီကောင်ကို ground နဲ့ဆက်ပေးလိုက်လို့ရှိရင်မီးလင်းသွားလိမ့်မယ်အဲ့တော့ simulation ပြန်စမယ်မီးလင်းသွားတယ်အဲ့တော့အဲ့ဒါကိုပြန်ပြီးတော့ပြောပြရမယ်ဆိုလို့ရှိရင်ဒီမှာလာတဲ့အနှုတ်က ground ကဒီဘက်ကိုကူးသွားပြီးတော့ဒီဘက်ကအနှုတ် line ကိုရောက်သွားတယ်အဲ့အနှုတ်ကနေပြီးတော့ဒီကိုလာတယ်အဲ့ဒီကနေတစ်ဆင့် LED ကိုဖြတ်ပြီးတော့အပေါင်းကိုရောက်တယ်အပေါင်းကနေပြီးတော့ဒီမှာဟောဒီ resistor လေးကိုဖြတ်ပြီးတော့မှအပေါင်းကိုသွားတယ် circuit တစ်ပတ်ပြည့်သွားပြီးတော့သူကမီးလင်းသွားတာဖြစ်တယ် electron စီးနိုင်ပြီးတော့မီးလင်းသွားတာဖြစ်တယ်အဲ့တော့ဒီ circuit တွေ breadboard တွေကိုကျွမ်းကျင်အသုံးပြုတတ်မယ်ဆိုလို့ရှိရင်ဒါ project တွေကိုအလွယ်တကူနဲ့အမြန်တိစောက်လို့ရမယ်အခုဆရာ LED တွေအများကြီးကိုဒီပေါ်မှာဆင်ပြမယ်ကြည့်ကြအခုလက်ရှိသုံးထားတဲ့ LED တွေအကုန်လုံးဆရာဖြတ်လိုက်တော့မယ်ပြီးရင်အသစ်ပြန်ပြီးတော့တိစောက်ဒီ LED တစ်လုံးကိုခြံထားခဲ့မယ်ဒီ LED ကိုဆရာတို့ပွားယူလိုက်မယ်တော့ဒီချာလေးပြန်စောက်ကြရအောင်ကြည့်ကောင်းဝါယာတွေကိုကိုယ်စိတ်ကြိုက်ကွေးလို့ရတယ်မကြိုက်လို့ရှိရင်လည်းပြန်ပြီးတော့ဖြောင်းပြီးတော့ပြန်ပြင်လို့ရတယ်အရောင်တွေကိုကိုကြိုက်တဲ့အရောင်ပေးလို့ရတယ်မြင်းတွေကိုလည်းကိုကြိုက်တဲ့တေဂီတာဖြစ်ပြောင်းလို့ရ alligator clip ပါညာပေါ့ပြောင်းလို့ရအဲ့တော့ဒါကတော့ဆရာတို့အလွယ်စောက်ပြတာအဲ့တော့ဒီဘက်ကအတန်းနဲ့ဒီဘက်ကအတန်းမဆက်ဘူးမဆက်တဲ့အတွက်ကြောင့်တစ်ခါလေကြာလို့ရှိရင်ဘယ်လိုသုံးလို့ရလဲဆိုတော့ဟိုဘက်နဲ့ဒီဘက်ကိုလှမ်းပြီးတော့ကူးပြီးတော့သုံးလို့ရဥပမာဒီလိုဆက်ချင်လဲဆက်လို့ရground ဒီလိုဆက်ချင်လဲဆက်လို့ရအဲ့တော့ဒီ LED နှလုံးအရင်ဆက်ကြည့်အောင်တကယ်လို့ဘာဖြစ်လို့ဒီလိုအတန်းလိုက်ဆက်တာလဲဆိုတော့ခုနနီးနဲ့ဆက်မယ်ဆိုလို့ရှိရင် तू ကနေရာအများကြီးယူပါတယ်ဒီကောင်တွေကိုအလျားလိုက်ဆက်ရတာဖြစ်တဲ့အတွက်ကြောင့်ဒီကောင်တွေကနေရာအများကြီးယူတယ်အဲ့လိုနေရာအများကြီးမယူစေခြင်းတဲ့ချိန်မှာဒီဘက်ကန်းကိုလှမ်းခွပြီးတော့ဒီလိုမျိုးဆက်ရင်လည်းရတယ်အဲ့တော့ထားပါတော့ဒီကောင်တွေအကုန်လုံးညီဝအောင် ground ဘက်မှာဆက်လိုက်မယ်ဒီကောင်က50 ohm ကောင် copy ကူးလိုက်မယ်
လောက်အောင်အနည်းနဲ့စစ်အောင်အဲ့တော့ဒီကောင်တွေကို power ပေးမယ်ဆိုလို့ရှိရင်ဒီကောင်က ground နဲ့ဆက်ရမှာဆိုရင်သူနဲ့တန်းတစ်ခုကို ground နဲ့ထည့်လိုက်ရုံပဲ power နဲ့ဆက်ရမယ်ဒီ power တန်းကိုဒီဘက်က power တွေထည့်လိုက်ရုံပဲဒါဆိုလို့ရှိရင်ဒီ LED မီလင်းသွားလိမ့်မယ်ကျန်တဲ့ကောင်တွေလည်းတူနီ၎င်းပဲဒီဘက်က power နဲ့ဆက်တဲ့ဘိုင်းကိုဒီဘိုင်းထည့်ပြလိုက်ရုံပဲအခု simulation run မယ်ဆိုလို့ရှိရင် LED နှစ်ခုလုံးလင်းသွားတာကိုတွေ့ရလိမ့်မယ်ဒါသည် LED ကိုအသေးထွန်းတဲ့နေရာမှာအသုံးချတာဖြစ်တယ်အဲ့တော့ LED တွေအများကြီးထွန်းမယ်ဆိုလဲဆက်ပြီးတော့ဒီတိုင်းပွားပြီးတော့ထွန်းလိုက်ရုံပဲ ground pin တွေဘလောက်များများ power pin တွေဘလောက်တူလို့ဒီအပေါ်က ray တွေကနေပြီးတော့ယူသုံးလို့ရပါပြီအဲ့တော့ဆရာပွားလိုက်မယ်ပြီးရင်ဒီကောင်လေးအကုန်လုံးကိုလိုတဲ့ cable တွေဆက်လိုက်မယ်အဲ့တော့လိုတဲ့ resistor လေးတွေcontrol V နဲ့ပဲပွားလိုက်တော့ပြီးရင်ဒီကောင်လေးကို ground နဲ့ဆက်မယ် color ကိုခဏခဏမပြောင်းအောင်အရောင်တူတဲ့ကြိုးတွေကိုအရင်ဆက်အခုနေ simulation စလိုက်မယ်ဆိုရင် LED အားလုံးအမြဲတမ်းလင်းနေလိမ့်မယ်ဘာဖြစ်လို့အမြဲတမ်းလင်းနေရလဲဆိုတော့ power အတိပေးထားလို့အဲ့တော့အဲ့ဒီ LED တွေကိုပဲ power ကိုဒီကနေမယူဘဲနဲ့ဒီပင်တွေကယူပြီးတော့သူ့ကိုအဖွင့်ပိတ်ပြုလုပ်ပေးမယ်ဆိုလို့ရှိရင်ကိုကြိုက်တဲ့ sequence နဲ့ဖျားမီလိုမျိုးမီလုံးတွေဖြစ်အောင်ထွန်းလို့ရမယ်အဲ့တော့ power ဒီကနေမယူတော့ဘူးpower ဘယ်ကနေယူမလဲဆိုတော့ဒီပင်တွေကနေပြီးတော့ယူမယ်ပင်2ကနေစပြီးတော့ဒီမှာလာပြီးတော့ခိုင်းမယ်အဲ့တော့ color ကိုထားပါတော့သူနဲ့ဟိုဟာဖြစ်တဲ့အကြောင်းပဲသုံးလိုက်မယ်sorry ဒီဘက်ပင်ဖြစ်ပင်မှားဝိုင်းဆက်လက်လုပ်ပြီးပြန်ရွှေ့လို့ရတယ်အဲ့တော့အခုဆိုလို့ရှိရင်ဒါကျိုးအလွယ်ချိတ်လိုက်တာဖြစ်တယ်တကယ်ကြဆိုရင်တော့အန်ကယ်လေးချိုးပြီးတော့အလှချိတ်ရမှာပေါ့လေပထမဆုံးဆရာတို့ဒီ LED တွေကို program နဲ့ control လုပ်ဖို့အတွက်ဆိုရင်ချိတ်ထားတဲ့ပင်တွေကိုကြီးညာရမယ်အပင်နံပါတ်2ကနေပြီးတော့70ဆရာတို့သုံးထားတာဖြစ်တဲ့အတွက်ကြောင့်ကုတ်ထဲမှာ2ကနေပြီးတော့70ကိုဒီပင်မုတ်သုံးပြီးတော့ကြီးညာပေးရမယ်သုံးထားတဲ့ပင်တွေက2 3 4 5 6 7အဲ့တော့ပင်နာမှာဆက်လက်နှစ်ခုချပြီးတော့မှဒါပါလဲဆိုတာကိုမှတ်ထားလို့ရနောက်ဒီကောင်က red ဒီကောင်က yellow
ဒီဘက်က orange တင်တယ်ပြီးရင် blueပြီးရင် green ဟိုဒီလိုပို့ပါနောက်တော့ white အဲ့တော့ဒီမှာတော့ဆရာတို့သူတို့အဖွင့်ပိတ်လုပ်ဖို့အတွက်ဆိုလို့ရှိရင်သူတို့ပင်နံပါတ်တွေကိုသုံးရမယ်LED တွေအမြန်ထွန်းခြင်းနဲ့ 0.5 second နဲ့ဆရာတို့သူ့ကိုထွန်းခိုင်း 0.5 second ဆိုတော့500ထည့်ပေးရမယ်ဒီမှာဒါသည် LED 2ဖြစ်တဲ့အနီရောင်ကိုအဖွင့်ပိတ်လုပ်တာအဲ့တော့အားလုံးကိုဗျိုင်လူဖွင့်ပြီးတော့ဗျိုင်လူပြန်ပိတ်ကြည့်အောင်အဲ့ဆိုလို့ရှိရင်ပေ6ချောင်းလုံးကိုဗျိုင်လူဖွင့်မယ်2 4 5 6အဲ့တော့ကုတ်တွေကတစ်ချောင်းချင်းစီရေးတာဖြစ်ပေမဲ့ program ကကွန်ပျူတာအလုပ်လုပ်တာအရမ်းမြန်တဲ့အတွက်ကြောင့်ဒါတွေအားလုံးကဗျိုင်လူဖြစ်သွားမှာဒီလေးမပါတဲ့ကောင်တွေအားလုံးကဗျိုင်လူဖြစ်သွားမှာအခုဒီ LED အကုန်လုံးကိုဆရာတို့ပြန်ပိတ်ရအောင်ကိုပိတ်ချင်တဲ့နံပါတ်လေးပြောပြီးတော့ပိတ်ခံလိုက်တာပါပဲတကယ်တော့ဘာမှမခက်ပါဘူးအခုဆိုရင်ဘာဖြစ်သွားမလဲကြည့်အောင်LED တွေဗျိုင်လူလင်းပြီးတော့ဗျိုင်လူပြန်ပိတ်သွားတာကိုတွေ့ရမှာဖြစ်တယ်။အဲ့လိုမဟုတ်ဘဲနဲ့တလဲစီပေါ်ခြင်းနဲ့တလဲစီလင်းတလဲစီမိတ်ဒါမျိုးတွေမျိုးစုံစမ်းကြည့်ခြင်းနဲ့စမ်းလို့ရပါတယ်။အဲ့တော့တစ်ခုပြီးမှတစ်ခုဖွင့်မယ်ဆိုလို့ရှိရင်ဂျားထဲမှာအချိန်တလေးတွေခံလိုက်ရုံပါပဲ။ပထမတစ်လုံးလင်းမယ်ခဏဆောင်မယ်ဒုတိယလုံးလင်းမယ်တစ်လုံးပြီးတစ်လုံးဒီလုံးတွေလင်းလာမယ်အားလုံးလင်းပြီးရင်တစ်လုံးပြီးတစ်လုံးပြန်ပိတ်သွားမယ်ဒါမျိုး sequence လေးကိုဆရာတို့ရေးထားရတာဒါသည်ဖွင့်တဲ့အပိုင်းဒါသည်ပြန်ပိတ်တဲ့အပိုင်းအဲ့တော့အားလုံးလင်းပြီးသွားတဲ့အချိန်မှာတစ်လုံးချင်းစီပြန်ပိတ်မယ်အဲ့တော့အိမ်ကဖျားမီးတွေကိုကြည့်ပေါ့အဲ့ဒီဖျားမီးလိုမျိုးထိုးနိုင်အောင်လို့စမ်းသပ်ရေးသားလို့ရပါတယ်အခုဘာဖြစ်သွားလဲကြည့်အောင်အဲ့တော့အဲ့လိုမျိုးမီးလုံးကလဲမနေပဲနဲ့တစ်လုံးဖွင့်ပြီးတစ်လုံးပြန်ပိတ်ချင်တယ်ဆိုပါတော့အဲ့ဒါဆိုရင်သူ့ကိုဖွင့်တဲ့ကပြန်ပိတ်ပေးဖို့လိုမှာဖြစ်ပါတယ်အဲ့တော့ဖွင့်တဲ့ကောင်ပြီးရင်အဖွင့်တက်လက်အပိတ်တက်လက်ဒီလိုရေးရမှာဖြစ်ပါတယ်အဲ့ဆိုရင်ဖွင့်ပြီးတိုင်းမှာပြန်ပိတ်ပေးလိုက်ပါဖွင့်ပြီးတိုင်းမှာပြန်ပိတ်ပေးလိုက်ပါအဲ့တော့ pin 4 ကိုပြန်ပိတ်မယ် pin 4 ထွန်းပြီးတဲ့အချိန်မှာ pin 5 ကိုပြန်ပိတ်မယ် pin 5 ထွန်းပြီးတဲ့အချိန်မှာ pin 6 ကိုပြန်ပိတ်မယ် pin 6 ထွန်းပြီးတဲ့အချိန်အဲ့တော့ကိုဖြစ်ချင်တာကိုစီစဉ်ပြီးတော့ရေးလိုက်တာပဲဖြစ်ပါတယ်အဲ့တော့အခုနေ run ကြည့်အောင်အဲ့ဒီခါမှာတော့တစ်ခုပြီးမှတစ်ခုသွားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒါလေးကနမူနာရေးပြတာပါကိုစိတ်ကြိုက်ကိုဘာသာကိုစမ်းပြီးတော့ရေးကြည့်ပါဒီနေ့သင်ခန်းစာလေးလည်းရှင်းပြီဆိုတော့ဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်